brava. ဒီကွန်ပလက်စ်တွေကခန္ဓာကိုယ်ဟိုဟာပေါ့အင်အဒါဝတ်စ်ပြောရရင်ခန္ဓာကိုယ်ခုခံအားကြီးကစိမ့်ရပြီဖြစ်ပြီးတော့သူကရှုပ်ပုံပြီးတော့ကိုယ့်ရဲ့ခန္ဓာကိုယ်ကိုပြန်ပြီးဖြစ်စေတာအဲ့တော့ thyroid ဟော်မုန်းသာရိုက်ဂလန်းကိုဖြည့်စည်းရင် thyroid ဟော်မုန်းကြောင့်နော်ဒီဟိုအဆစ်တွေပါတွေကိုဖြည့်စည်းရင်ကြီးပေါင်းမျိုးစုံဖြစ်ပြီးအဆစ်တွေနာဘူး
practice
You have to take care of yourself. Coco, Daria, vitamin D, really well, Lucina. Hold up. All I go like my life, and for my born of vitamin D, you know, boron she. Not Lea, the name Costco, my blood here. The same, Niloma. Come on. Hey, Roger, my Georgina, a chinta me, no? Coco, Jama, Major. See, I won't apple me up, but so kitty up your one. Kitty, young one is red, Jawa, see, I won't hear. You dine on Mahope, and Yazua, Lagazari people. Lagazari people neckam, I do what the Banshim Yore dine the war on it. Now to roll a standard of care, Chara. Deba wanted to do a twelumia, twitching on my twelumia. Then Mary Baunia, Jama, who bear a Jamada. John Joseph said, functional medicine and pure. The conventional medicine, Jamaru, Massina, Matu, Loma. ไอ้တော့จม่าดีฟังก์ชันนอลเมดิซินน่ะบาเจ้าดีลูนาริตะตาโกเลยสร้าจม่าโหสารีอายหลายยังโหมาสรแล้วโลงว่าล้ําไม่ชอบနိုင်เนี่ยดูดิจ๋ายดอกเนี่ยตั้วดิอะไรดูดิอู้โนจ๋ายดอกดิเป็ดโกจม่าบาไม่รู้ดิเลยตรุจม่าโหสารียีเนี่ยดาတော့มาจม่าตะชู่ดิเว้ยโหว่าบ่เนาะจม่าดิเคสฮิสทอรี่นี่ดิโหจม่าสารเนี่ยน่ะมาตินๆไปเลยตินไปได้เจ้าอ่ะจม่าจ๊วาชินโหลเลยไม่รู้ดูดิเดียว เพราะฉะนั้นจม้าပြောရင်ဟိုယုံတယ်ယုံတဲ့လူရှိတယ်လို့မယုံတဲ့လူတွေရလို့ရှိတယ်အဲ့တော့လူနာအချင်းချင်းပြောရင်ဟိုယုံတယ်လေဟိုဒီလိုကဒီလိုဖြစ်နေတယ်ဒါတွေတောက်လို့ဒီကြိုင်းတောက်ကြီးပြုတ်သွားတယ်ဆိုတော့ it makes it more credible အဲ့ဒါကြောင့်จม้าတင်တင်ပေးနေတာจม้าနာမည်လိုချင်လို့လည်းမဟုတ်ဘာကြောင့်မှမဟုတ်အများအကျိုးတွေပြန်ပြန်ပြီးတော့တင်ပေးတာနာမည်တွေမထည့်ပေးမယ်လို့တော့နောက်တစ်ခုကจม้าဘာကြောင့်ဒီ functional medicine တကယ်အမှန်တရားဖြစ်တယ်လဲဆိုတော့မြတ်စွာဘုရားတရားတော်ကိုဟောထားတယ် เนาะဘယ်လိုထောက်တယ်လဲဆိုတော့မြတ်စွာဘုရားရဲ့တရားတော်တွေကိုကြည့်လိုက်ရင်အားလုံးကအကြောင်းကျိုးဆက်တည်တယ်เนาะအကြောင်းနဲ့အကျိုးဟာเนาะအကျိုးတစ်ခုဟာအကြောင်းတစ်ခုမရှိဘဲနဲ့ဘယ်တော့မှမပေါ်လားเนาะနောက်ပြီးတော့တစ်ခုဘုရားပြောတဲ့ဟောတဲ့အတိုင်းဆိုရင်အကြောင်းများစွာကြောင့်အကျိုးများစွာဖြစ်တယ်တစ်ခုကြောင့်တစ်ခုချင်းကြောင့်မဟုတ်အဲ့တော့ပဋိစ္စသမုပ္ပါဒ်ကိုကြည့်လို့ရှိရင်လည်းအကြ
ตัวนี้ยอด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 ตัวนี้ย
joints ဒီ နာ နေ တယ် arthritis ဖြစ် တယ် ဆို ရင် အနာပြောက်စီးပြီ သူတို့ကိုကြည့်လိုက်ရင် သူတို့ကအကျိုးတွေကိုလိုက်ပြီး treat လုပ်တာ အဲ့ဒီတော့တောက်တဲ့အချိန်မှာတက်တာတလို့ရှိပေမဲ့ယောဂါကပျောက်သလားဆိုတော့မပျောက်ဘူး ဆိုတော့ဟိုပါပေါ့မိကြီးကဲကိုခဏဖုံးထားတယ်လို့တချိန်ကျဘုံဆိုတော့တောက်တာ ဒါကြောင့်မလို့ to this day heart attack နဲ့သေးတာအများကြီးပဲနော်ဒီခုခေတ်မှာဆေးအမျိုးစုံထွက်တယ် blood pressure charge ဈေးနော်နှလုံးကို control လုပ်တယ်ဆင်သင်ကြတာပဲဒီက still ဘာဖြစ်လို့လဲအเจ้าကမ address မလုပ်တာအเจ้าက address မလုပ်ဝင်မရဘူးသိမှာပဲအဲ့တော့ကျွန်မကဘာကြောင့် functional medicine ကကောင်းတယ်လဲလို့ပြောတာဖျားဟောနေတာကိုက်အကုန်လုံးကိုက်အဲ့တော့ဒီကျမတို့ကနောက်ပြီးတော့ဗုဒ္ဓဘာသာဝင်လေညာတော့ဟာကြည့်ဟုတ်တယ်မလားဗုဒ္ဓဘာသာဝင်ဆိုတဲ့အဓိပ္ပာယ်ကဗုဒ္ဓဗုဒ္ဓဆိုတာဟာဘုရားဗုဒ္ဓဘာသာဆိုတာဘုရားဟောတဲ့တရားတွေဗုဒ္ဓဘာသာဝင်ဆိုတာပါလေကျမတို့ကဗုဒ္ဓဘာသာမဟုတ်ဘူးနော်ဗုဒ္ဓဘာသာဝင်ဗုဒ္ဓဘာသာဝင်ဆိုတာဘုရားဟောတယ်လို့ယုံကြည်တဲ့ဝင်ပြီးတော့ဒီဘုရားဟောတဲ့အတိုင်းလိုက်နာကြည့်ကြရအောင်နော်အဲ့ဒီတော့ကျမပြောတာကျမရေးပါလေဒီဘုရားဟောတာမျိုးဘာကြောင့်မလိုက်နိုင်နိုင်ပါလဲကျမတို့ကတခြားဘာသာဝင်နေတဲ့တပန်းတာပြီးသားဘာလို့ဘုရားဟောတယ်ဆိုတော့အော်ကျမပြောချင်တာကကျမတို့ကယုတ်နိုင်ရှိတဲ့ခန္ဓာကြီးเนาะအဲ့တော့ယုတ်တရားရဲ့အခြေခံကပါလေကလစီ cells เนาะသူ့ cell ဥမာ brain ကလည်းသူအစုနဲ့သူပေါ့နော် brain cell ဟိုဟာကြောက်ကကလည်းကြောက်ကဒီနှလုံးကလည်းနှလုံးသူအစုလေးနဲ့သူသူဆိုင်ရာဆိုင်ရာအလုပ်တွေကိုလုပ်နေကြတာလေအဲ့တော့အရေးကြီးတာသူတို့ဒီလိုတဲ့ဓာတ်တွေနော်လိုတဲ့ temperature လိုတဲ့ဓာတ် all the ahara ဓာတ်တွေဖြည့်ပေးလိုက်နောက်ဒီစွန့်ရင်ထုတ်တဲ့ဆက်ယုံတွေကိုတန်ကြီးမတက်အောင်နင်းနော်အဲ့ဒါဆိုရင်ယောဂဖြစ်စရာကြောက်မလို့ဒီရံကုန်မာလေဒီဂျိုင်းတော့နဲ့တွားနေတယ်ဘာဖြစ်လို့ muscle မတန်ဘူးသူတို့တွေက there problem with the muscles or nerves ဦးနောက်မဲ့အားကြီးကျမဘာလို့လဲကျမဘာစိတ်မတိုက်တာလဲသူတို့ကိုကလစီစွန့်ရင်ကလစီကြီးကောင်းအောင်အလုံးလုံးလို့ရအောင်အာဟာရဓာတ်တွေဖြည့်ပေးလိုက်တာဒါပဲလုပ်တာကျမဘာစိတ်မတို့တိုက်တာမဟုတ်အဲ့တော့ကလစီစွန့်ရင်ကောင်းသွားတော့ကနစီလေသူတို့အလုပ်သူတို့လုပ်ပြီးလေသူတို့အလုပ်သူတို့လုပ်တဲ့အခါမှာဒီဂျိုင်းတော့တွေမလုပ်တော့ဘူးလေကောင်းကုန်တာနော်အဲ့တော့ကျမကဒီလက်တွေအားဖြင့်လေကောင်းကုန်တယ်ဆိုတာသိရဲ့ဖျားဟောနေတယ်ခိုက်တယ်ဆိုတော့ဘာဖြစ်လို့ကျမတို့ဗုဒ္ဓဘာသာဝင်နေဖြစ်ပြီးတော့မနိုင်လားနိုင်အောင်အဲ့တော့ကဲဒါဆိုလို့ရှိရင်ဒီဆေးတွေဒီဗိုက်တာမင်တွေဖြည့်စွက်စာရေးတောက်တယ်ဘာဥပရှိလဲဘာဖြစ်မှမရှိမယုံရင်တော့ကြည် Google Lights လို့ကြည် Vitamin တောက်ပြီးသေသွားတယ်လို့ရှင်းပြမှာရှိတယ်ဒီ this thing တခုရှိတယ်နော် Thyroid ကဘာကြောင့်ဖြစ်တယ်လဲပုံမှန်မသိဘူးနော်ဥပမာ Hashimoto ဒီ Autoimmune ကြောင့်ဖြစ်တယ်ဆိုရင်ကိုယ့်ရဲ့ဒီဥဝကျန်းမာသွားရင် Leaky gut မဖြစ်တော့ရင်the thyroid calcium they will recover ပြန်ပြီးကောင်းလာမယ်เนาะအဲ့ဒီခါကျရင်တဖြည်းဖြည်းဖြတ်လို့ရတယ်ဓာတ်ကြီးကတစ်သလုံးတောက်ရမယ်လို့မဟုတ်ဘူးเนาะကျွန်မပြောချင်တာကအခြေခံအကြောင်းတရားကို address လုပ်ရမယ်အခြေခံအကြောင်းတရားကဘာလဲဆိုတော့ဥမကျမ်းမာတာဒီဥမကျမ်းမာတာကိုကျမ်းမာအောင်လုပ်လိုက်လို့เนาะဒီဥကနေရိုစိမ့်ခြင်းမရှိတော့ဘူးဆိုရင်the antigen antibody reaction ni ma phit daw bu so yin di thyroid calcium ni ya pyan kaung la ma bae de ni pyan kaung la lu shi yin paw sia ma lu bo da ba mae khet da ka jama lo paw win chin ni ya lo wa pyaw ni no a myo myo de ni bo ho bu ma a ywet di sa me so yin naw ma no po tat si ni bo paw tat si di glyphosate di monsanto wa twet de glyphosate a yan so wa it poisons all your cells and all the mitochondria. Mitochondria are kala si thwat de sai yu. A kong point ti de ma la poison phit kong. A di ma lu ya kong dawa ya. Da wo ko wa ti de so lo shi ni. Sha mo.
We still have to live here. Embrace the sun. So, melanoma, skin cancer, a piso, jonsia, gonzo, melanoma. The melanoma, dwachi, and the melanoma, lady, the nyari, mamma, pibu. The mapile, lepoa, chiboa, no, the now private passing, name matida nyari, mapilla. A good now by the road, the sunscreen, if I link a link, link, I near, now be your neighbor, maturne, pure, eh? Pure melanoma percentage ka 3000% dead wire. Melanoma, a jamshin yard, but or Luria Nepuremetro of vitamin D machine. Vitamin D machine, look up your arm. I wrote to my Georgian Harley, Jamajine, cancer in my pitching muso in number two. No? Oh, Jamamta. Number two, you make sure vitamin D level. No, Thuroria, 20, 30, no, it's not enough. You know, a cook buzz or tomorrow kitty at Yamani. Tell Laura a nasal mazze she attack, mazze and a shizzle, poor uncle. Cancer she did do so tomorrow vitamin D and these are all wrong concepts. Medical dogmas are the vitamin D you can make sure your thyroid is working properly. If you can control these three factors, Narashi Yoga, Pibas, Roman, the kid. Ayro, now tomorrow I did thank you, my little Kubune, where we are, no, but my dear Luria, the Nava. No, since in Sura, who my through Azia, Nasatunza, Pitwari. Tomorrow, the Amazon water, you go to Jenna, where we are. But you don't know. Now, the attentive are a carle, a little bit, or the muscle, they are weak pillar, bones, they are weak pillar, frail pillar. Vitamin D, you dim light, the paragon. Come and shout. Diga, Jama, the message they will be in our. The Tongu, Matau, Diga, vitamin D, thyroid, this is the name of the game, you know, for all the chronic diseases. Also, the Dadu see Toro Nyanyaga, Kanagure Mashide, Kandasi, Tote, Swan, and Sayuni. A young Ayu see. Especially, Siju Thoughtin see, blood pressure Thoughtin see, it wipes off your COQ10 level. Dabro di Hari Tauni, Pira, who are COQ10 like the Tauna. Matauna, Jaruji, and Dua, to Iowa. To a better health base called Palushi. You can take care of yourself, basically. Now, if you are the one who is a better person, life extension, 50% of the between April and June. Yes, you can pay the full price, but it's accessible. You can do it. No, but I'm not sure what you're doing. The Karajaru Shin, Le Go, Lavi Sia, Lode, so we are Majida, the Jow,
အကြောင်းမျိုးမျိုးကြောင့်ပေါ့နော်ကိုကဖောက်ချင်တယ်ဆိုပေမဲ့ဖောက်ပြီးချင်မှာဖောက်ပြီးဖောက်ပြီးရင်လည်းကျွန်မအခုနောက်ပိုင်းတွေ့တာသူတို့ interpretation တွေလည်းဟိုပါပေါ့နော်နည်းနည်းလေး different ဖြစ်တယ်ဘာဆိုတော့ဒီနေ့လေဟိုမိတ်ဆွေတယောက်ကပြောတယ်ဟာသူဖောက်ထားတာအကုန်ကောင်းနေတယ်အကုန်ကောင်းနေပြပါဦးဆိုကျွန်မကြည့်လိုက်တယ်ကြည့်လိုက်တော့ဟာ she is severely hypothyroid TSH ကဟိုင်းအဲ့ဒါကြီးကိုသူဆရာဝန်က normal ပြောလိုက်တော့သူကလည်းဆရာဝန်ကပြောလိုက်တော့ normal ဆိုတော့ normal ပေါ့ဟုတ်တယ်မလားဆရာဝန်စကားကိုကအကျွေးမဲ့ယူလိုက်တာလေဒါမှမဟုတ်ကျွန်မပြောရင်ခေတ္တကြီးကပြောင်းသွားပြီအကျွေးမဲ့ဘဒုကယူလို့မရဘူးကျွန်မကလည်းမယူနဲ့ကျွန်မကလည်းယုံခိုင်းနေတာမဟုတ်ဘူးတော့ဘာကြီးကိုဘကကိုဘကလုံးကြည့်ဘဒုကမှအကျွေးမဲ့ယုံလို့မရတဲ့ခေတ္တကြီးဖြစ်နေဒါအကြောင်းမျိုးမျိုးじゃんနော်ဘာကြောင့်လဲဆိုတော့As you know, the say company they are very powerful because they have a lot of money, you know. So they control everything, including medical school curriculum. They are through that machine. Through thing the little thing, ah, the powerful area they through tenure and research grant. They are through that machine. Hey, you know, the research they are, my mother, that we may do interpret do they have done, you know, well, well, good.ဝဲဘူးလို့တချို့တွေစုရထားတာတော့မှပြန်ပြီးသင်ခံရတဲ့လူတွေရှိတယ်။အဲဒီတော့ကျွန်မပြောချင်တာကအမြဲတမ်းပုံတိုက်ကြည့်။ငါဘယ်လိုခံစားနေရလဲ။ငါတက်တာလား။ငါနေကောင်းတာလား။ပုံမေးကြည့်။မေးကြည့်ပြီးကျွန်မပြောတယ်ဒီဗိုက်တာမင်စီတောက်လို့ခန္ဓာကိုယ်ကြီးရနော်။ What are you made up of? နော်။ Carbohydrates, proteins, fats and all the vitamins. ဒီတဘာဝတရားကြီးတွေနဲ့ကိုခန္ဓာကိုယ်ကတိဆောက်ထားတာဘာဖြစ်လို့ဒီတဘာဝဒီဓာတ်စာတွေဖြည့်ဆွက်ပြီးတော့ပြန်ပြီးတော့မကောင်းကောင်းလာအောင်မလုပ်နိုင်အောင်လုပ်ဖို့လုပ်နိုင်တယ်လုပ်လို့လည်းရတယ်လုပ်လို့ကောင်းသွားတယ်လို့လည်းကျွန်မတွေ့ဘူးအဲ့တော့ဒီယုတ်တရားနဲ့နန္တရားလေဘယ်လောက်ထိဆက်ဆက်နေလဲဆိုတော့ကျွန်မတို့ပဋ္ဌာန်းတွေယူကြတယ်ဗျာဒီမှာเนาะတဟဇာတပစ္စည်းဉာဏ်ပညာပစ္စည်းဘုရားလေဘာဝေါ်နေတာလဲဆိုတော့ဒီယုတ်နဲ့နန္တရားhow they are in association with each other တဟဇာတဆိုတာအတူတကွဖြစ်တယ်အညမညဆိုတာအပြန်အလှန်ကျေစုပြုတယ်နေတိယပစ္စည်းဆိုတာမှီနေတယ်ဝိပယုတ်တပစ္စည်းဆိုတာကဒီမတူသော nature အားဖြင့်ကျေစုပြုတာဟာအထင်ရှားဆုံးကယုတ်နေတာလုံးဝမတူဘူးလေ nature က but သူတို့ကတောင်းနေတောင်းမှီနေတာကိုယ့်ရဲ့ဒီညာလောအဖြစ်မနောဝိညာဏတက်ဆိုတာကိုယ်မှာဖြစ်ပေါ်လာတဲ့စိတ်တော်များများဟာဒီယုတ်ကြီးပေါ်မှာနှိမ့်နေရတယ်အဲ့တော့ဒီယုတ်ကြီးကမကြမ်းမှရင်ဘလို့စိတ်ကကြမ်းမှမလဲ by the same token စိတ်မကြမ်းမှရင်ဘာလဲယုတ်မကြမ်းမှဘူးစိတ်ညစ်နေတဲ့လူကိုသွားကြည့်တောက်တော့ဟိုသူ့ရဲ့ဒီ oral ကမရှိတော့အဲ့တော့ယုတ်နဲ့စိတ်ကလည်းအရန်ကိုတစ်ခုနဲ့တစ်ခုကနှိမ့်နေကြအဲ့တော့ဒီတချို့တွေကြတော့လည်းစိတ်ရောဂါကြီးရှိတယ် depression လို့ you knowschizophrenia autism all the spectrum no diare ya le no di yuttiya paw ma twa mi ni le so ro yuttiya ji phit de dat ji le ba wo pyu pyin lo kaung twa de lu de jama nyai pyu le no de ma ma ja de kin ga a myo le daw le paw no myo thami le de ya tu a depression phit de na 3 ne law shi le သူဆရာဝန်ပြတော့ထုံးစံတိုင် anti depressant တွေတိုက်နော် Xanax ဆိုတာ8မပြောဘူးဆိုတော့8စီးတွေတိုက်8စီးတွေတိုက်တော့လေဒီစီးတွေကတောက်ပြီးခဏတော့8တယ်လို့လာတဲ့အခါကျရင်သူကမကြည့်ဘူးနောက်တစ်ပြေးပြေးသူက incapacitated ဖြစ်လာတော့အလုထွက်ရတယ်အလုထွက်ပြီးတနေ့ကျတော့ almost to the point ဆေးရုံတင်ရမလို့ဖြစ်တယ်ဒါပေမဲ့ကျွန်မစဉ်းစားတယ်ဈေးရုံတင်လိုက်လို့ရှိရင်ဒီကလေးမကြီးကဘယ်နည်းနဲ့မှပြန်ပြီးမထွက်လာတော့ဒီဈေးရုံ။ဘာဖြစ်လို့ကျွန်မအရင်တော့အလုပ်လုပ်တော့ဒီစိတ်ယောဂဈေးရုံဒီမှာတွားပြီးတော့စိတ်ယောဂမျိုးသမီးတွေရဲ့ဟိုပါပေါ့နော်။ OG ပေါ့နော်။စောင့်ရှောက်သူတွေကျွန်မကြည့်တယ်ဘလို့မှအဲ့ဒါနဲ့ကျွန်မသူ့ဈေးရုံမတင်မဲနဲ့အိမ်မှာတဘာဝအစာရင်းနဲ့ကိုယ်မယုံရှိတဲ့တပတ်အတွင်းလောက်မှာ 50% ကောင်းပါတယ် by second week the lockdown ဆိုးနေတဲ့စိတ်ရောဂါကြီး I would say 80% ကောင်းပါတယ်
เพราะฉะนั้นเนี่ยจม่าတို့ရဲ့အုံနောက်ကအစီလုံးကြီးအစကိုလက်စထရောလိုခက်မှာခက်စားနေတာ low fat non fat လို့ねအစီတွေမစားနေသွေးကြောတွေပိတ်ကိုလူရအကုန် low fat non fat คอเลสเตอรอลเลเวลชาตัวอีบราวน์เจมี่ก็มาเออดีหาริโอโกอ่ะติเนี่ยมนุษย์เนี่ยไอ้เราจม่าเปียวจินน่ะดิบ้ามาหมดดิคิดจะเปียวตัวกูว่าจม่าอีบ่ตุตาชื่ออ่ะแหละชื่อบ่รู้เลยซาดิแม้ๆผัดจ๋าเนาะจม่าก็เลยติเป้เลยจม่าโหตีตะหลอกมัดตะหลอกเนาะแล้วลูเรียก็เลยตลอดเลี้ยวก้าวกว่า เนาะอีเวนดิสเกจเฟรนช์เฟรนเนียพี่นี่แหละยังงงอ่ะเนาะไอ้นี่อโพยี้ส่วนตัวชื่อเสร็จชอบอยู่สิตัวหลูมันตัวมาไม่ติดอ่ะเนี่ยน่ะเสร็จแล้วสิตัวตะแม็ดดาวตัวมันไอ้นี่อโพยี้อ่ะไอ้นี่ตะบาวะสาดัสสารนี่ไม่ตอกไล่ตาเนาะเลสเทนอะมันตัวสายี้นี่จม้าบอกเปล่าดูดีอ่ะใช่ครับแต่เจ้าก็บอกออลไซเมอร์เสียอ่ะ Is it a preventable disease? Yes. Can it be curable? Of course. But you have to know what you're doing. And or the conventional medicine, Alzheimer's could treat look like that. See, my body who could treat. That is my level. Did the bawa that size me go any other? That a guy in the shoe. Now we are the autistically. အထူးသဖြင့် ADHD ကိုကြောက်မှာစာမလိုက်နိုင်တဲ့ကလေးเนาะသူတို့ပေးကြည့်လိုက်မိဘတွေကလာထိုင်ပြီးတော့ကြတော့တာဘာဖြစ်လို့လဲဆီယမ်မတွေကဒီ realize ဒီကလေးကအရင်တော့ကလုံးဝစာမလိုက်နိုင်တဲ့ကလေး attention မပေးတဲ့ကလေးကရှစ်ပါတာလို့အသာလေးပဲစုရိပါလို့ရတယ်เนาะဆိုတော့ကျမတို့ဒီကျမထင်တယ်ပေါ့เนาะ conventional medicine ရဲ့ကလားအဲ့လိုပြောလို့လဲ มากองนี่กูก็เลยยังน้องอ่ะคอนเวนชั่นนอลเมดิซินเนี่ยจม้าลงมาจม้าก็นอกไปซ้นๆเลยรีไทร์ลงดิรีไทร์ลงพี่รอสะพัดตาเลยวาทนาไปพายินพายินเนี่ยตีตัวได้อะกูนอกไปจม้าตีตาดิโหตีบาสิรออสุพี่รออังกฤษหลูใส่รอพัดแม่หลูไม่ใช่อะน่ะเนี่ยจม้าบะมาหลูเปียวยีรอยังหมดไอ้ตุ๊กอ น้องปู่ค้านน่ะก็หลุไดน่ะจม้าสิโหตะนิดตะนิดยาได้ฉีดไปแล้วสาดิอกုံลงเลยไม่ปัดไหนกระเช็ดสแกนลงไล่ดิที่เปี่ยวตัวได้หลุเลยอ่ะตรุบลูเปี่ยวตัวได้สุดแล้วเจ้ายีอ่ะยังหมดวนตาเสียก่อนเออจม้าอ่ะจี้ไล่ดออ๋อดาพยาเปล่าได้นีลันไดลงดาเจ้าโจเซ่ซีปิญญาอาจารย์หมดอะเดรสลงดิอุบัติเลยไม่ใช่หูเนาะไอ้หลอบาลุไม่ลงไหน เนาะจม้ารู้ว่าพุทธบาตาอยู่เนี่ยဖြစ်တယ်เนาะพระองค์ก็เลยอจွ้ยแม่อยู่จริงดิพุทธบาตารู้เลยนั่นเนี่ยวนรู้เลยนั่นเนี่ยขันธ์ได้ไอ้หรอบัวบ่เนาะจม้าเลยจม้าอจွ้ยแม่ยုံว่าเลยไม่เปล่าบ่ตุกูมาอจွ้ยแม่ไม่ยုံเนี่ยพ่อกูเลยผัดจีกูก็โลจีขันธ์กูเนี่ยไตจีกูอติสงมั้ยกูณีก้าวมาณีไม่ก้าวล่ะสรุปกูเสียกูไม่ติกูก็ปู่ติเนาะ ခါကြောက်လို့ရှိရင် ว่าเนาะแล้วกันพี่เลยตัวว่าเว้ยจม้าเสียอีลุกตาเราไม่รู้だแม้จม้าถึงเนี่ยจม้ารู้ดีนี้อ่ะหมายนะครับบาเปล่าจริงๆเลยบาเปล่าอ่ะครับเนาะเพราะว่าเสียมาอีตัวคอนเวนชั่นนอลอีโคนิกดิซีสอะเมอร์เจนซีอะแทคโอเคว่าเราการที่โหดๆเนาะผมมาช็อกยาเลยสิ
General Shock ก็ team ไม่เอาดิเอ้อล่ะด้วยกันเราพี่ว่าเนาะนาราชีด้วยนะเนาะเมสเสจเนี่ยเราอีแบบก็ยีบออกมาอยู่มันไม่เป็นอย่างเงี้ยอุ้มมานาด้วยแต่อยู่คิดถึงเราตะเกณฑ์ว่าอเมริกันซีก็ลุกขึ้นไปอ่ะที่เนี่ยซีเนี่ยอุ่นท้องอ่ะแบบจะเต็มมาเลยที่แบบจะเต็มเนี่ยการจะรู้สิเนี่ยอุ้มเนี่ยอุ้มเข้าตัวมั้ยอุ้มเข้ามาตีพวกเราอ่ะ ไอ้หาด้วยกันเราโยนเนี่ยเนาะดีแลนด์ด้วยเราลุกขึ้นมาในกองอ่ะ40ชิ้นคือแต่ก็เกลียดอ่ะเนาะด้วยแฟนตาลที่เนี่ยไม่ทิ้งหนังคว้ยอ่ะเราเจอเราชิ้นๆคว้ยมาลุกเสียชื่ออ่ะชิ้นๆเนาะดาวด้วยนาราชีด้วยกันเราบีด้วยสู้ๆนี่เอาสู้ๆนี่บาจองเลยสรุปว่าเราไอ้ตัวสนอนี่คือเราอ่ะกูเลยสรุปต้องอย่างละมาสเต็ปเปลี่ยนต้องดิเนาะสเต็ปเปลี่ยนบ้างสู้ต้องขึ้น ว่าจองเนี่ยตีเลยเตียงเนี่ยเปลี่ยนอยู่จ้ะอีกก็สเต็ปเนี่ยพอจองเนี่ยโดสเนเน่นี่เนี่ยกูจะซื้อโดสจ้ะเข้าดิจ้ะเราจ้ะนี่รู้ไม่กล้าอู้อะกูเนี่ยเนี่ยต้องจะลงมาไม่ต้องเนาะลงมาไม่ต้องตัวพี่รถจ้าจอดเนี่ยตัวเตียงเนี่ยเตียงซอรี่เนี่ยพาลุกตัวบาจอเนี่ยเต็มเส้นเนี่ยนี่บาฟรีสมาเป็นเดี๋ยวเราบอกเลยว่าเนี่ยเนี่ยต้องดูเครื่อง เดี๋ยวนี้เราอารมณ์ฮะจะเราลุ่มๆฮะเราพิเศษอะไรอย่างเงี้ยซึ่งในยุคนี้ตอนเด็กรู้ว่าต้องจะเราต้องมีอารมณ์ว่าจะต้องมีอารมณ์แต่ไม่ได้พูดเสียเอ็ดเดือดหรอกใจเราสูบวิบวับเจ้าพี่ทำไมยิ่งเจ้าเยสุรุสีนุ่งนาฬิบอกเงยเด่นเจ้ากับยิ่งมาลากันว่ากระไรกันดีจัง เขาสิมาเนาะวิ่งไปเช็คเช็คไปไกลเนี่ยมาบ้านพี่เราเราอยู่ในวัดที่เรามาตรงนี้ของทุ่งมาช็อคมาเลยสบายเลยสบายเลยเฮลิคอปเตอร์เนี่ยได้พี่เราบอกไปไกลดีแต่งานเราขายอะเล่นเจ้าก็ไอ้เนี่ยพี่เราเก่าหน่อยเลยจ้ะพี่เก่งกว่าคนอื่นเยอะเลยเนาะดีแต่ละสิ่งพี่เราช่วยเป็นยังไงเนาะ ตัวจานีอยู่เรื่อยมาสุดท้ายเราเสียปัญญาบอกกันอยู่ตัวใครอยู่แบบบ้านมึงเนาะทำไมยังสีตัวเก่าอยู่ว่าริษยาย่างตัวพี่เราทำสีออกมาฮะนั่นรู้ไหมที่อะไรสีรู้ตัวพี่เราเนี่ยมีตัวมีดีด้วยจ้ะเนาะมีตัวมีดีไอ้สีดีตัวนี้สีนาราชิโยกะ ที่ไม่พิเศษเปลี่ยนโอ้บีด้วยกองจูบุรีเปลี่ยนเนาะโซจูโม่เนาะกองจูเลียบาร์ดส่วนยันนู่นวายเนี่ยโม่โอราเนี่ยนี่วายยาวๆไม่มาอ่ะแต่กองลงจูบุรีมาโม่จีนุ่มมาหลายหลายตัวบีด้วยโซจูโม่บีด้วยกองจูบีด้วยกองจูอ่ะโอจินที่อ่ะนี่วาย เพราะฉะนั้นคลาสสิกแบบนี้เราอู่อะไรดูเนี่ยอู่เราบ้านเราเนี่ยส่วนคลาสสิกเนี่ยพิเศษเพราะอะไรยุคที่อาเฮียพิมพ์มาเป็นอะไรพิมพ์มาเป็นไอ้เราดีเจ้าใจยามยานี่ดีอ่ะพิจารณีนี่โอ้มาเลยฟังดูอู่เลยนะจังอู่ละเนาะเพราะฉะนั้นที่เราเนี่ยว่าเนาะอู่ว่าสุขามะเกาหน่ายเกาเกาเมซ่าไรเนาะเราหาเราจะดีเนี่ยละ ไอ้เราขนาดกูอ่านดูอ่านได้ดำไม่ยากเลยค่ะจ้ะเราที่คลาสสิกเรียนพี่เด้อที่ว่าเนาะตามนี้เราพี่ได้เรียนยังมีรู้พี่ได้เรียนนี่โอมาเว้ยเนี่ยจะช่วยสูงจีนงงงงลีเรียนโอเลยจะช่วยสูงแต่จีนตรงนี้ไม่โอไอ้เราจะมาเบียดจีนอ่ะดีอะไรต้องเด็กกังจูอ่ะนึกว่าเลยตรงนี้ไม่โอหรอ แล้วก็เราไอ้ไทรอยด์กันเลยพยายามพิจารณาเดฟิเนชันจะมาเปลี่ยนเนาะตัวไอ้อันนี้เนี่ยที่ไทรอยด์สีก็ขนาดกูปูซีเลยเจสซีเลยลูซีเลยเทสซีแต่เจ้าบุรุษให้ปูไทรอยด์พี่เนี่ยว่าเลยยืดตัวเนี่ยเลยยันอะไรอะไรจีพี่ไปเลยกูว่าบอกมิวเซนเนี่ยกว่านะบ้านกูว่าไปเลยโอ้ว่าบ้าน Then I, the chat, you are the next thing you know, you look like an entirely different person. Okay?
thyroid control လုပ်လိုက်အဲ့တော့ဒီဟာတွေကလည်းအဓိပ္ပာယ်ရှိတယ်နော်အဲ့တော့ဒီဟာတွေတောက်ချင်အပြင်လူကလည်းကျန်းမာတယ်ကျန်းမာပြီးတော့ဘေးအတွက်ကောင်းကျိုးနေတာဒီမှာဒီပါဒီပါကဲဗာမေးဦးမယ်အဲ့လိုရှောက်ပြီးတော့ပြောရတယ်အဲ့လိုအများကြီးပြောလိုက်ရင်ဟိုအများကြီးနားထောင်ပါတော့နော်ရှင်ဝါယောဒဆိုတာဟိုဟာကိုပြောတာနော်ဝါယောဒကခန္ဓာကိုယ်ထဲမှာရှိတဲ့ electrolyte ချင်းပြောတာနော်လေးများတာကိုပြောတာလေးဩလေးလေးများတာကနံပါတ်1နော်ပူလန်းကြောင်းမကြမ်းမှာပဲနဲ့နော်ဟိုဥပတ်ပေးတဲ့ပိုးတွေများနေရင်လည်းလေးထားတယ်နောက်တစ်ခုလေတွေတချို့တွေလေချိန်လုံးလေတက်နေတယ်ဟေးဟေးဟေးအဲ့ဒါ hypothyroid ကြောင့်နော်ဘာကြောင့်လဲဆိုတော့ hypothyroid ဖြစ်ရင် gallbladder disease ဖြစ်ကုန်ဟိုဘာခေါ်လဲ gallbladder ကတဲကြီးတဲကြီးကြောက်တယ်လေတဲကြီးရေကဟိုပေါ့နော်တိတ်မထွက်တော့တဲကြီးရေကဘာလုပ်တယ်လဲဆိုတော့သူကအဆီဝင်ချီပေးတယ်အဲ့တော့ဒီ hypothyroid ဖြစ်ပြီးတော့သဲကြည်ယောဂကြောက်ရှိခြင်းလည်းရှိပဲကြောက်မရှိခြင်းလည်းမရှိဘူးဒါပြင်မဲ့လို့သဲကြည်ရေကနည်းနေတဲ့အခါကျရင်ဒီအဆီအိုမချေနိုင်ဘူးလေတွေရမ်းတက်တာပဲ All you have to do are Amazon မှာသွား ox bite တောက်လိုက်တစ်ချက်တည်းယူပြစ်လိုက်ပဲကောင်းပါတယ်နောက်အဲ့ဒီ ox bite တောက်တာလေနောက်တစ်ခုရှိရနော်ဒီသဲကြည်ကြောက်တယ်တဲ့ကျွန်မပြောပြကျဲသဲကြီးကြောက်တယ်တဲ့လူတွေကတချို့တွေကြတော့လေဟိုမခွဲကြည့်ဘူးပေါ့နော်။ညာတော့အပြင်ကိုကဘာမှမလုပ်ရင်ကိုကတခုခုအစီများတဲ့ဟာစားလိုက်ရင်ဒီအစီကိုခြေဖို့သဲကြီးကညစ်တော့ပေါ့။ညစ်တဲ့ခါမှာကြောက်ကထွက်သွားပေါ့။ထွက်သွားပြီးသွားပိတ်ရင်အရမ်းနာ။ဆိုတော့ဆေးရုံ emergency ရောက်ပြီးချက်ချင်းခေါ်ရအောင်။အဲ့တော့ကိုကသဲကြီးကြောက်ရှိရင်ဒီ ox bile ကိုတောက်ထားရင်ဘိုင်းလိုရပြီးဖြစ်တဲ့အတွက်ကြောင့်လို့ဟိုတဲကြည်ကြီးကမညစ်တော့ဘူးလေဆိုတော့ဒီကြောက်ကြီးကထွက်စရာကြောက်ရှိတော့အဲ့တော့ကြောက်ကြည်ခြင်းရှိတဲ့ကြောက်ကိုကြည်ခြင်းဘာလို့ ਆ လဲဆိုတော့ကျွန်မတူ better health page မှာရေးထားတယ်ပန်းတိရှောင်းကိုင်ကိုကောလီကောလီရောပြီးတော့အဲ့ဒါတကယ်တက်တယ်နော်ကျွန်မရန်ကုန်မှာနှစ်ယောက်ရှိပြီးတွေ့ဖို့ဝန်သွားတာကြောက်တယ်ပါတယ်တကယ်လည်းနောက်သွားပြန် scan လုပ်တာမရှိတော့ကြောက်တယ်နောက်အဲ့ဒီချိန်မှာကိုက thyroid ကိုပြန် control လုပ်လိုက်အဲ့ဒါဆိုပြီးစားရှင်းပါတယ်အဲ့ဒီလေးထတာများသောအဖြစ်အဲ့ဒါကြောင့်နောက်ပြီးတော့ဘိုက်ထဲမှာဥပတ်ပေးမဲ့ပိုးတွေနဲ့အကျိုးပြုပိုးတွေနဲ့ဘယ်လန့်စ်မဖြစ်နေလေလေးထတာအဲ့ဒါကျွန်တော်၆ခံတယ်နော်ဘာကြောင့်လဲဆိုတော့ quantity ကအဲ့ဒီတောက်ကြတာကိုဒီတော့စင်တာတော့နာရယ်ဒီတက်တယ်ပါဖြစ်နေတာဒီကတော့ခွဲတယ်ဆိုင်ကောတော့龙啊我们都要下午没要到下午没要到的就拿到后面拿到后面哦我们把 practice 没弄到的 it's not like that哦 practice 没弄到的就叫我们都清不下的清不下了沙发撇的沙发就functional medicine ကိုဖတ်တယ်အချိန်ရတယ်ကိုကိုယ်တိုင်းလုပ်ကြည့်တယ်ဟုတ်တယ်ဆိုတာသိတယ်အကြောင်းမလို့ပြန်ပြီးတော့ဝင်ရတာဖြစ်တယ်ဆရာမကြီးကိုကျွန်တော်တခုမေးချင်တာကဒီနှစ်ဆန်းမိုင်းပေါ့လေ Washington DC ရနေပြီးတော့ကျွန်တော်ဗမာအတန်းနဲ့ပြွှင့်တော့ပေါ့လေအင်္ဂလန်ကသူတို့ research လုပ်တဲ့အခါမှာပခုံးနဲ့ living ကြမှာတီဆဲတွေရှိတယ်အဲ့ဒါကလူတိုင်းလူတိုင်းမှာအသက်20ရာနေစပြီးအသက်20မှာတော့အကောင်းဆုံးပေါ့လေအသက်20ရာနေစပြီးတော့သူတို့ research ရ 2% 2% လောက်ကျော်ရောလာတယ်ဒါကြောင့်လူတွေအသက်ကြီးလာတဲ့အခါမှာအသားရေရှုံ့တော့တာလို့စိတ်တကြဆင်းတာလို့ဒီတီဆဲရလုံးပြီးတော့ပေါ့လေဒီဆဲမရှိလို့ရှိရင်လူတွေကတပြေးပြေးသာရုပ်ခန္ဓာတဘာရင်းဖြစ်လာတယ်ပေါ့လေအဲ့ဒါတွေကတကယ်ပဲယုံကြည်စရာလားလို့ဆရာမကြီးကကျွန်တော်မေးချင်ပါဘူးကျွန်မပြောတာတီဆဲက it's part of your immune system ခန္ဓာကိုယ်ခုခံအားရဲ့ဒစိတ်တည်တာအဲ့တော့ခန္ဓာကိုယ်ခုခံအားကိုကောင်းအောင်လုပ်တာ including T cell ပါเนาะဆိုတော့ကျွန်မပြောတယ် vitamin D level ကိုကောင်းအောင်ထား
thyroid hormone will make sure it's good. Kanago, yeah, the 80% of the kuga are urema shide, ujama, di donjabe. The chaba ama luciamu, ujama only vitamin D level go, nase atemata, preferably on a session, ukaune. Number two, thyroid hormone will make sure it's okay. Ditongo, lo nai, narashi yoga, pibasuwa, mupshido. But so narashi yoga, and my cancer, the parano. Cancer, pibiso, the chapu government. But so cancer, piba, and guaro, mother, whether you like it or not, guama. Eido, mupia, me, a hogan. Any donguwa, the laujila makeba, no, no poa. The lounge macabu, rele, rele, the lounge by San Macomo, probiotics to vitamin D, ro, now we raw the gluten, war masanebo. No, Bamo masa, tomato, no, tomato, non gluten, the other. Piaumu, masane, than the cataliro science, the other. No one no lepano, no one no is a no no, pay no lepano, pay no because pay a GMO. No, Erariga, leaky capillary. So a sao shell, a chomomi by his shell, no, the cowne board in a pie, the autoimmune disease shiloshi in there, Ujama on piano, the L glutamines are well, we are L glutamine tau, a yobio yi tau, no, yobio yi a gay gown, yobio yi tau, daneo to roll of yin. ติดแล้วมาไอ้นี่มาอยู่ๆยีตอกลงบาไซด์เอฟเฟคมามาชื่อมามีชื่ออ่ะเอาล่ะมาเอออยู่ๆยูเรียเนี่ยปอมมาบอดี้ได้ดีมาเนาะโหดิโคเรียนไซโนบาลงมาเวยูเรียตะบันนี่มาปลาละแจ่ละอะล่ะตัวนี้เนี่ยตอกไปเออเนเน่รอเอาลงชุบมั้ยเอาลงชุบกันตอกจ้ะบ่อย่าไม่พอดิเนปูลั้นเนี่ยคามาอะเยจี้ซ้องอ่ะเบิร์นไม่ผิดสินเนี่ยไม่ลองสินเนี่ยเนาะลองได้ Now you are also it's good enough. You can do it every day. Plus, you can do it every day. ဒီစိတ်ကဒီကပ်ဆူးတွေကိုလုတ်တဲ့အခါမှာတချို့တွေကဒီဗိုက်တာမင်ဒီကိုမတည့်အောင်ပို့ဒီကပ်ဆူးကိုလုတ်တဲ့မတီရီယယ်ကိုမတည့်တာအဲ့ဒီခါကျဒီစိတ်ပြောင်းတော့เนาะလုံးဝရီအက်ရှင်မရှိတဲ့ဒီစိတ်ကဘိုက်ယိုတက်เนาะဘိုက်ယိုတက်နောက်ပြီးတော့ကျမတို့အဲ့ဒီယိုဟာလေးတခုပြောမလို့မိသွားတာလေဒီဖျားဟောတဲ့အထဲမှာယုတ်တရားတွေရဲ့ဖြစ်ကြောင်းကကံရယ်စိတ်ရယ်ဥဒုရယ်ဟာရယ် ကံကဘာကိုပြောတာလဲဆိုတော့ကံကလူတယောက်ဘယ်လောက်အသက်ရှည်ရှည်နေရမလဲ Determine lo de say udu ahara determines the quality of life. Down lo jama lo diari tau wari lo diari lo zra jama atashi wo pione ya mo atashi wo a jama lo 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 me ya we la ya papi da ko kane ko quality of life. Boa ye tui kaum no jama lo no say yoni domene dikara a kaum ni wara cha. အကောင်းမြင်ဝါဒရှိတဲ့သူကသိစိတ်ဆင်းရဲတာနေတချိန်လုံးအဆုံးမြင်ဝါဒရှိတဲ့သူကတချိန်လုံးဘာပဲလုပ်လို့စိတ်ကဆင်းရဲနေเนาะအဲ့တော့အကောင်းမြင်ဝါဒကိုအသုံးပြုဥဒုဆိုတာအပူအေးဆိုတာအပြင်ကဥဒုကိုပြောတာမဟုတ်ဘူးเนาะခန္ဓာကိုယ်တွင်းမှာရှိတဲ့အပူအေးမျှတာမှု In other words thyroid hormone ကိုပြောနေတာ No, udu, ahara. Ahara is nutrients. No,
thin dorariosa, no, the micronutrients, all kinds of vitamins, minerals, minerals here, why you that? Through a day, put some protein, the seed, the calacide of twin beta, pirochin, calacide, a setio, piante, through a usawi, why you that? Down no pia, nebula, dachi leva, niam, niam, niam. The dachi leva, meniroshi, ne. The young diaria, le, majamaro. The city, ah, she mea city, no? The second set chow baga. The yokoma, me, nearly. A me can young dia, majama, and the city, a blue jama. Ayo, titama, jamaro, yo reshi, and naneshi. Nandia, let the abotine, Lumia, young dia, jama, my dear time. Majama, and the amatine, I know, the agatha, and I'm เออจำมาบ่ว่าดิยุคเตียยจำมามาอลุขึ้นมาเออยุคเตียยอ่ะบลาอี้จีเลยสรแล้วเปล่าเนาะจำมาจำมาดิสาวอะมาเลยอะมาเวยอะมาเวยอะยัมโมมาชื่อเลยจำมาดิไม่ยอมเลยอะมันส่วนดิสาวกจำมาทุบดาหมอบูจำมายีดาฤกูจำมาอยู่หาอะเปลี่ยนไม่ทุบดาบะมาเวยเลยสรอดิก็รอดิบะหันจาต่อยะลำมาชื่อเลยจำมาอยู่หาบ่ว่ายัมมา ပါလို့လေအခုခဏလေးနားလိုက်ပြီးတော့ခဏလေးကြာမှာမိဖြစ်လေးဆက်လုပ်ပါမယ်အခုဟိုနောက်မှာစားတော့ဆရာများအစင်းနေဖြစ်နေပါဘူးလို့ ဒီကျေးဇူးနဲ့မျိုးစီချိုစီနဲ့စီးတဲ့နိုင်တော့တယ်ဆရာမတွေ့တောင်းရတယ်ဗျာကိုယ်ကတော့ရှင်းရပါတယ်တွေ့တွေ့ပေါ်တွေ့အောင်ပါအင်္ဂလိပ်ခေါ်ပြောစီးရုံလုပ်ခဲ့တဲ့တက်လာတာပါတက်လာတူတူရွေးရှင်ရယ်ဆရာအဲ့ဒီစီးရုံတော့ဘာလို့လဲအားလုံးလို့လုပ်ပြီးတော့နော်နောက်ဆုံးကျတော့ရှင်းတာမဖြစ်ပါဘူးဆိုတော့အစားအိမ်ရှင်စီးတောင်းတဲ့အတွက်အစားအိမ်တစ်ခုတော့အစားအိမ်ရယ်ဆိုရု
ก็ยังไม่ถึงแคนเซอร์หรอกโอ้โหเดี๋ยวดูอันแบบสีแบบนี้ก็แคนเซอร์เนี่ยมันผิดหวังแล้วดูสีปีไรต่อไปมันจะมาอยู่ในสีเนี่ยยังต่อไปจะมีสีจัวปีไรมีข้อเสียแต่ยังไม่จบเลยใช่ไหมแล้วไอ้แฟนนี่เราจะไม่เห็นแจ้งแล้วเราจะไม่เห็นสีแล้วยังต่อไปสีกูเราเนาะกูแจ้งยอดไอ้สู้ๆดีนะมั้ยยังสีกูเสียไม่สีหรอกมาต่อละดีกว่าเนาะถามมาเลยอะ เราเสียไม่ตัวเองเลยส่วนทัศน์ดูสิว่าคุณเราไม่ต้องว่าบ้านนี้นะต้องเปลี่ยนไปเออเราเลยชุมชนตัวเป็นเฮลตี้ชาติซีจูเจ้าที่ชาติอุตุนิยมวิทยาเนาะไทรอยด์อยู่สิบห้าไฮโปไทรอยด์ยี่สิบสี่จุดพิมพ์เนี่ยด้วยตัวพิมพ์เนี่ยกุ้งละโอเคเราดีกว่าเจ้ามีหมูตัวบีหรอเดรสมันเลยชูริหมูเราไปช่วยกัน สาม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 ส
ကျမပြောတာဟိုလေဒီကကိုယ်တိတဘောမပေါ့เนาะပြန်ပြောမယ်ဘာကြောင့်လဲဆိုတော့ကြည့်ရအောင်အဲ့တော့ကိုယ်ပေါက်မစစ်ဖဲနဲ့ဘယ်လိုသိမှာလဲဟုတ်တယ်ကိုယ်ပေါက်စစ်လိုက်ကိုယ်ပေါက်စစ်လိုက်တဲ့အခါကျတော့ကိုယ်လေဘာလားဘယ်လောက်လဲဆိုတော့သိသွားတယ်သိသွားတဲ့အခါကျတော့ချိန်လို့ရတော့ဘယ်လောက်တော့လဲဟုတ်တယ်ကိုမှာကိုယ်လေဘာလားတစ်ဆယ်လောက်ပဲရှိနေရင်မြန်မြန်တော့ပေါ့ကိုယ်လေဆိ
Antibody, three antibodies, TPO, TSHR, and thyroglobulin. Interpret those in You have antibodies. That means you have autoimmune thyroiditis. It takes like at least 12-14 years for the TSH to be elevated. So imagine indicates hypothyroid. TSH receptor antibody ya nyado a phin hyper da baime lo Hashimoto phit ne le lu ni ga a yin mon song hyper ne sa ba jaw le so lo ya antibody ga thyroid hormone sa phin phet si ye kha thyroid follicle ma shi ye hormone ni ya galaxy ni phet si twa do ko wa yan ne twa ni ตัว early phase เนาะผิดขาซะมาตัวไทรอยด์ดิโหผิดซี้ได้คราวนี้ตุยได้มา you show all the signs of hyperthyroid ไปอย่างเลยสรุปกลัสซี้เนี่ยผิดซี้กုံပြီးတော့กลัสซี้တွေထဲမှာရှိတဲ့ဟော်မုန်းတွေอ่ะတွေးတဲ့ဟိုရောက်တာเนาะအဲ့လိုဖြက်ဆီးရင်ဖြက်ဆီးရင်တပြည့်ပြည့်ဖြက်ဆီးသွားတော့ကြာတော့ဟော်မုန်းတွေอ่ะလည်းမတော့နိုင်တော့အဲ့ဒီအချိန်မှာကိုယ် ဟိုက်ပါလည်းဖြစ်နိုင်တယ်နော်မယ်လည်းဖြစ်နိုင်တယ်ဟိုက်ပိုလည်းဖြစ်နိုင်အဓိကကဟာရှီမိုတိုဖြစ်နေတဲ့လူကဟိုက်ပါလည်းဖြစ်နိုင်တယ်ဟိုက်ပိုလည်းဖြစ်နိုင်အဓိကကဟာရှီမိုတိုဖြစ်ပြီးဆိုရင်ဥလမ်းကြောင်းကိုတစ်ခါတည်းကျမှမပြန်တော့ဘူးဘာကြောင့်လဲဆိုတော့ the ဖောက်ခိုင်းလိုက်တော့သူ့ရဲ့ thyroglobulin antibody
it's a very difficult subject. ที่เรียนเลยที่โดยเปลี่ยนแปลงเลยนะครับก็ที่ตอนนั้นเนี่ยอารมณ์ก็ไม่ปูสุกัสโตอืมก็ก็ไอ้อย่างมันตัวเราชื่อตัวเนี่ยนะดีนะชื่อตัวก็ก็ก็ตัวพิชิตนะตัวดําเนี่ยเนี่ยเนี่ย interpret lu lu ya ba so ro khana ko wa sai wai glan mo phet si bi so yin di ha ri ba ma ma phet kin da a yin mu song yatana ko da a yin mu song ya da ri antibody re 10 min 10 min ne law tet pi lo ma da ri ya sa pya ai lo di ha yi mae twa phaw yin you are missing everything now ai tpo re ba ri ya chaw ko kaung na TPO level, to the mean TPO. TPO day, to a thyroid cancer, Peter. So, TPO, a Mianzong charm, the TPO did it. A Bane charm, there's a rod, the Bawas in every charm we are, eh? It's a Bane Macham. The NAC, Selenium, Miandawa. First, TPO, what Jabu Gama? TPO, long standing TPO elevation will give rise to thyroid cancer. ตาวนี่ล่ะกาไทรอยด์กาคู่ภาคกูดีได้มั้ยตาวนี่ล่ะล่ะไฮโปไทรอยด์ขึ้นกูตาวดาล่ะบาแล้วจมันไม่ติดเลยเมตาบอลิกก็บาไม่รู้ตาวนี่ชูไทรอยด์ซิสเต็มไทรอยด์ซิสเต็มติชาบายอกอะไรกันน่ะบาไม่กินตาวนี่ อามิกินตาวเสียมั้ยวอมิโจโอ้จะเป็นเจ้าโอ้ชันนี่โอ้ซีโจแล้วไม่ใช่โอ้เรโดแล้วไม่ใช่โอ้ไม่ต้องไหนโอ้เรโดอ่ะเราแล้วจะบอลิกตาวเป็นบาเพ็ดอ่ะเอาเดี๋ยวไทรอยด์เนเชอรัลแกลนูล่ะเอ้าแล้วสาวทําไมเนี่ย สาวผู้หญิงดูเอาไปแล้วครับพี่จม้าบ้ามาหมดดีจม้าโหดูเยอะเลยอ่ะนี่สาวผัดตาตึกอ้าไม่ทันไอ้อะไรนี่จม้าเนี่ยเปียวอยู่จริงเนาะเพราะฉะนั้นจม้าเปียวแต่ดูคิดที่อ่ะเปียวมาดิเนาะคิดที่อ่ะเปียวมาดิสรแล้วกูว่าสามันไผ่เนี่ยทําไม่ได้ค้างค้างมาสรแล้ว ไอ้เราจม้าหนีได้บ่มาโลยีไปนี่ล่ะไอ้นี่หลุดออกบ่บ่เพิ่นมาพัดหน่อยอ่ะเนาะโอเชียนนี่มีอยู่ตรงโหลนี่จม้าก็พัดจิเนาะ1 page ต่อมุชิไอ้เราไอ้เท่มาอินฟอร์เมชั่นเนี่ยอายหลอดบ่เพิ่นมาพัดหน่อยอ่ะมาพัดหน่อยในการจะไปรอแต่เจ้าบ่รู้ดีซาพัดโพอาเปอาเปนี่ล่ะบ่สอมาพัดเนี่ยไม่เอาหรอกโอเคก็ลงมาเปียวว่ะนี่จม้าก็ไม่ติดอ่ะเนี่ยอ่ะ ဒီရင်းရှင်နေရာတခုခုလုပ်ပြီဆိုရင်ကြော်ညာပြီးလုပ်တာမဟုတ်ဘူးတိတ်တိတ်လေးလုပ်တာသူတို့လုပ်ပြီးတော့မှာကိုကခံရတော့မှာအကြိုက်နေမှာဖြစ်ပါအဲ့တော့စာမပိုက်ရင်ဒုက္ခဖြစ်ပါတယ်အဲ့တော့ကျွန်မကဖရီးလဲရတယ်ပိုက်ဆံလဲတပြားမှာမကုန်ဘူးအင်တာနက်မှာသွားပြီးဖွင့်ပြီးဖတ်ယူနေတယ်အဲ့တော့မှာမဖတ်နိုင်ဘူးဆိုတော့ကျွန်မလည်းမတတ်ဘူး
ဒီနေ့ဆောင်းနမူနာများလိုချင်တဲ့ဆိုရင်ဒီမှာဆောင်းနမူနာလေးတအုပ်ရှိပါတယ်အဲ့တော့အကြိမ်ကြီးဆောင်းနမူနာလေးတအုပ်ရှိပါတယ်အဲ့ဒါလေးကိုတက်ပုံကြကြည့်တော့မှာဒီမှာကျန်မှာဒါမှမဟုတ်လို့ရှိရင်အာဘုမဆိုင်လေးကိုမှာရှိပါလို့အကြံဉာဏ်ပေးတင်ပါတယ်ရှင်အာမိကုန်များမိမဲ့လူရှိပါသေးလားရှင် Okay. Well, B complex and B complex 100 plus 1 and 2. Ingredients are fine. What are the main ingredients? The daily value is 100 milligrams. I don't know if you have any B complex low. It's all toxins. Whether you like it or not, it's there. It's in the air, it's in the water, it's in the soil, everywhere. Even plastic, you know, B complex, especially B12, B6, and folic acid, they are the methylation process. Especially detoxification. Say they told them, yeah, but you know what? Okay, yeah. Hey, you know, without being alone, you are living in this environment. Hey, you know, without Haru Shi, the likelihood of getting some kind of chronic disease is going to be less. And it is cheap. ဈေးလည်းမကြည့်ဘူးဥပလည်းမရှိဘူးပုံကြီးအစိတ်တွေကိုလည်းဖြည့်ပေးမယ်ဆိုရင်သောက်ရမလားဆိုရင်မင်းကိုကိုယ့်အကူဖြစ်နော်နောက်တစ်ခုကဒီကွန်ပလက်ဆာတွေ့လို့နိုင်ရယ်ဆင်ပေါ့နော် နိုင်ရယ်ဆင်ကကွန်ပျူတာနဲ့ပတ်သက်တာကွန်ပျူတာနဲ့တော့ mainly cellular energy classify ตองไหนเนาะปูปองเนี่ยตองว่าเมลุတော့မဟုတ်ဘူးตองနိုင်ပြီပဲเนาะနိုင်စင်น่ะဒီအဲ့ဒီနိုင်စင်အကြောင်းတော့မင်းပြောနိုင်စင်น่ะဒီကောင်းဘူးရမသိဘူးเนาะ It is very cheap too nice that B3 okay အဲ့တော့နိုင်စင်น่ะလည်းမျိုးမျိုးရှိတယ်နိုင်စင်ရဲ့ effect to vasodilation to blood vessel check flushing non flush niacin especially bhadwa yan kaung schizophrenic state depression ne tawla she le no dawe tu wa huwa paw no dosage myan mya taw wa le 3000 milligram in divided dose ဘာ side effect ရှိလဲ ဘာမှ မရှိဘူး and then ခန္ဓာကိုယ်ထဲမှာ तू आ CO2 10 ထဲတောင်ကောင်းသေးတယ် classic swine ဖြစ်သွား အခု knock pain ကိုဒီ niacinamide ဆိုတာထွက်တယ် ဟိုဟာပေါ့ niacinamide diribosite knock to hydrogen ion ထည့်ထားတယ် အဲ့ဒါတွေက anti-aging နေ knock pain အဲ့ဒါတောက်ပြီးရင် လူကလေ ဘလောက်ကြီးပဲ ပင်မနေ ပင်မနေ Okay.
Because of all the environmental changes. ဆိုင်တင်နေဝမ်းရနေကိုငယ်တဲ့လူကမှာပဲအခုဆိုလို့ရှိရင်ဒီနာတာရှင်ယောဂတယ်ယောဂတွေကငယ်တဲ့လူမှာဉာဏ်ဖြစ်နေတယ်တည်မှာပါကင်ဆန်လို့ဒီအော်ဇိုင်းမာဆိုအញ្ញံမဖြစ်နေအဲ့တော့စဉ်းစားကြည့်ဒါလေးကိုဘယ်တော့ရှင်းနိုင်လဲကိုကယောဂကြီးဖြစ်ခါမှာဒါ no I don't think so ဟုတ်တယ်မှာအဲ့ဒီအဲ့ဒီနားရစင်နာပြီးတောက်ချက်အရန်ပေါ့တကယ်ပါအဲ့ဒီနော်ဖလက်ရှ်နားရစင်နာလေလုံးတရာမှာ900ဒေါ်လောက်လာပေးရအဲ့ဒီကျရှိရတော့ဘယ်နက်ဖစ်နေဆုံးဘယ်လောက်လောက်ပေးဒီမှာတောက်ချက်ဟိုဘောနော်ဒေါ်လောက်လောက်တောက်ပေါ့ဟိုနေဒါကြီးစင်ချင်းတာထုတ်တာကဟိုအနေဆုံးမှာတော့1500ရောက်တောက်အဲ့တော့ it will keep everything working plus for allergy နဲ့ အကုန်လုံးကောင်းတယ်။နောက်အဲ့ဒီဟိုစကင်လီဂျန်တွေပါတယ်။အချို့တွေကရက်တွေပါတယ်မဟုတ်လား။အဲ့ဒီဟိုဘာလဲဝဲနေလို့ပါတော့။အာတစ်ချက်ကညူပြလိုက်တယ်။ဟိုရှင်းတော့ဆိုရင်ပယ်လဂရာတီ။ပယ်လဂရာကဒမတိုက်တစ်အရေးပြားရောဂါတွေ။ဒီမင်ရှာ။နော်အုံနောက်ချော်ဝါရတဲ့လူတွေ။နော်ဒါယရီယာဝန်ရှင်ရောတဲ့လူတွေ။ဒါပေမဲ့ဖြစ်လို့။အရန်ကောင်း။ โอเคโอเคครับต้องอย่างนั้นต้องไม่ทุ่งเนี่ยใช่ครับทุ่งอย่างนั้นเสียงอยู่ว่าอยู่เซมยูเจ็ดเดือนสุดาสายพี่เจ้าเนี่ยหายไปอย่างประมาณที่มาย้ายได้หายไปเยอะเนี่ยเจ้าที่มาย้ายได้หายที่มาย้ายได้หายเลยเจ้าหรอครับประมาณที่ว่าเนี่ยนามเมเรียนามเมเรียบาเลสุลุชิเองตัว cruciferous veggies ဆိုရင်ဆရာဝန်စီသွားတော့ရှိရင်ရူတင်းချက်တော့မှာတော့မှာသိုက်ရိုက်ကိုသိပြီးစစ်နေမရှိနော်အကယ်၍ကိုကစစ်ချင်တယ်ဆိုရင်တော့မှာဆရာဝန်ကမေးပြီဘာလို့ဆိုတော့သူကဟိုပုံပနီတခုအတွက်လုံးလောက်ရတယ်လုံးတမဖြစ်သွားပြီလေဘာလို့ဆိုတော့သူကဒါတွေကိုရှောက်စစ်လို့ရှိရင်ပေးရကိုပုံတော့မယ်လေအဲ့တော့များသောအားဖြင့်တို့တွေကမစစ်ဘူးကိုကစစ်ချင်တယ်လို့ပြောရင်လည်း ဘာလို့ဆစ်ချင်တာ။နော်အဲ့လိုပေါ့။It's a very uncomfortable situation. အဲ့တော့ဒီဟာတွေကသူတို့ဒီ T3 T4 TSH စစ်တာလောက်နေကမလုံလောက်တော့ဘူး။ဘာကြောင့်လဲဆိုတော့အခုနောက်ပိုင်းမှာ autoimmune disease ဖြစ်ရဝင်တာ။နော်ဟာရှီမိုတိုသာရိုက်ဒ်ဒီတိုင်းကိုတော်တော်များများအောင်ဖြစ်နေတယ်။ကျွန်မဘာမှပြေးသွားရင်အားလုံးစေးအပေါက် 80%ဟောဖြစ်တယ်။တညာ။အဲ့တော့သူကဘလော့ပဲခွဲခွဲ။ဥမာဒီနေရာကောင်းသွားရင်နောက်တနေရာတော့ထိမှာပဲ။သူကတကူလုံးကိုလိုက်ပြီးတော့ဖြည့်စီးတာ။အဲ့တော့ဒီအရေးကြီးတာကတခုရှိတာလေ။ကျွန်မပြောလာမယ်။ကိုယ်ဆရာကမစစ်ပေးဘူးဆိုတော့
he refused to do it. Okay, I'll pay you. Look in the other machine. And I'll see the machine. Come on, go to the other. Oh, any. LifeExtension.com ตัวไล่มาเนี่ยตัวตะเม็ดตะคาโอ้50%ออฟลงเลยだแม้กูก็รอัพฟรอนต์ไปอ่ะอัพฟรอนต์ไปอ่ะไปเบลโกซิชั่นน่ะเสร็จเลยอ่ะบดุโอมาตั้วพี่รอค่ายาเสียเลยไม่รู้กูว่าบ่เนาะกูเสียมา นอกพี่รอรีซอลต์ยาโหลกูอ่ะไม่ติดรู้ส่วนเลยไอ้นี่มาเสียวนี่ใช่ผมจะไม่รู้อ่ะคอนเซ็ปต์ว่าสมาร์ทนะสมาร์ทยาเลยไอ้หนูไม่รู้เลยอ่ะไอ้อะไรจะมาอธิษฐานเนี่ยสเปเชียลลี่ไทรอยด์อ่ะเยอะจริงๆกูคิดเสียวนี่อ่ะโหอปอยันจอเราไปสิบปีเลยเนาะไอ้ตัวกูตะเกียบผิดนี่เลยโยคะไม่ติดไหนเนาะแล้ววิตามินดีเสร็จเนี่ยส่วนเลยตะชู่เสียวนี่อ่ะเสร็จเลยไม่เสร็จเลยเสียวนี่ไม่เสร็จ สรุปวิตามินดีอ่ะแหละบลาตาวะเลยสรุปว่าโคเยเนี่ยตัวนี้รู้สึกว่าดีเลยอุปมาไตเนี่ยดิมีชื่อแล้วย้ายตัวออกมาหมดแล้วมาไอ้ตัวนั้นไอ้ตัว5เป็นชื่อเลยดูได้ด้วยหมดเลยเออดี4เป็นชื่อเลยเอาล่ะเอาล่ะไอ้หนูอ่ะไปยอกันอยู่ไอ้หนูเราไม่คิดถึงดูว่าเนี่ยกว่าอืม ว่าเออพอเปียวเวนาเอาไล่ตัวเออไวตามินดีไอ้ตัวซะอืมเออดี4โหลไฟตัวจ้องหมดกันเนาะดี4โหลไฟตัวให้ตัวตาตาเจ้ามาเลยนี่ There's a big sea waiting cancer จ้องหมดโหลแคนเซอร์ตัวนี้อยู่ตัวสิไวตามินดีไม่เยอะดาบิเมโลทูดิสดีแคนเซอร์เสียวเนี่ยเดี๋ยวน้องคอนเฟิร์มตรุติเลยไวตามินดีเนี่ยตรุติเนี่ยไม่ใส่ ไวตามินดีอ่ะเนาะเอสพรินเนี่ยရှိတယ်ပရဒက်ဆာလည်းရှိတယ်ဖလက်ဗစ်လည်းရှိတယ်เนาะနောက်ပြီးတော့ဝေါ်ဖရင်လည်းရှိတယ်ဝေါ်ဖရင်တောက်နေတယ်လို့ပါเนาะ K2ကိုတောက်လို့ရလားဆိုတော့ရတယ်ဒါပေမဲ့လို့45မိုက်ခရိုဂရမ်တဲ့မကျော်ရဘူးတောက်ဝေါ်ဖရင်ကိုပြောတာเนาะတခြားအားတွေပြောတာမဟုတ်ဘူးဒီဖလက်ဗစ်ဆာရအဲ့ဒါကြောင့်ဝိုက်တာမင်ကနဲ့လုံးဝမဆိုင်တောက်နေ ဝေါ်ဖရင်တောက်တဲ့လူဆိုရင်45မိုက်ခရိုဂရမ်လောက်အထိတောက်နေတယ်သူတို့ပြောတယ်အဲ့ဒါတောက်လို့ရှိရင်ဝေါ်ဖရင်နဲ့အဖက်ကပိုတော့အောင်းနေတယ်ပိုပြီးပရီဒစ်တေဘယ်เนาะအဲ့ဒါသူကဘက်တာပေ့ချ်မှာပြန်ပါပေးချ်ရေးထားတယ် Ya
မကြီးကျွန်တော်သွားဆရာဝန်မှာဆရာမကြီးဒီနေ့ပြောတဲ့ဟာတွေအားလုံးက very informative knowledgeable and very effective ပါကျွန်တော်ဒီပွဲစီနေတဲ့လူတွေလည်းအထူးကျေးဇူးတင်ပါတယ်အဲ့ဒီကလူတွေအားလုံးအကျိုးရှိတဲ့ပြည်ကျွန်တော်မေးချင်တဲ့မေးခွန်းနှစ်ခုရှိပါတယ်ဆရာမကြီးကျွန်တော်သွားဆရာဝန်များဆိုကိုကယ်ရီအနေနဲ့ပြောတာသွားဆရာဝန်များစုကကျွန်တော်တို့ age မှာ50ကျော်တန်းနေတာနှလုံးရောဂါစီးရိုးရောဂါနောက်ဆုံး heart attack သောဒီကန်တာတို့ကအခက်တဲ့ကြွားများကျွန်တော်ငွေကြေးကိုစုရပါလေဒီ50တန်းမှာကျွန်တော်ကဒုက္ခရောက်တယ်ရှိဆိုတော့ကျွန်တော်တို့အဲ့နှလုံးရောကကျွန်တော်ကိုယ်တိုင်လည်းပြုကြပြုစားတယ်အဲ့ဒါတစ်ချက်ပေါ့ဗျာတစ်ချက်ပဲအကောင်းဆုံးရှောင်ကြရမယ့်ဟာလို့တန်တဲ့လူတွေ related ဖြစ်မယ်လို့ကျွန်တော်စပါတယ်ဒုတိယကကျွန်တော် complain တက်တာတော့မဟုတ်ဘူးကျွန်တော်စေးတော့ရံပြင်းပါတယ်အဲ့တော့ခုနစေးတဲ့အစားကျွန်တော်တို့နေ့တင်စားတဲ့အစာတွေထဲမှာအဲ့အစာတွေကိုပဲရွေးပြီးတော့စားရင် option တယ်ပေါ့အဲ့ဒါမျိုးလေးလည်းရှိရင်ဖြစ်စွတ်ပေးပါလို့စေမတော့ချင်ဘူးဆရာမကြီးပြောတဲ့ supplementary မတော့ချင်ပါဘူးရိုးစားပြောတာအဲ့ဒါပြီးရင်ဆရာမကြီးဒုတိယမေးခွန်းကတော့ဆရာမကြီးနဲ့ထိုင်လိုက်ဆိုင်နေတာပါနှောင်ကျိုးမဲ့အဖွဲဆိုတာပရာဟိတအဖွဲဆိုတာလေးနည်းနည်းရှင်းပြပေးပါအဲ့နောက်ခုပါပဲကျေးဇူးတူတယ်မလဲနှောင်ကျိုးမဲ့အိမ်ပြောကြမယ်ကိုရှင်နဲ့များတော့ okay ဒီလိုဆိုနှလုံးရောဂါအကြောင်းပြောရအောင်ကျေးတော်နှလုံးဒါဒူတော်မြင်များဖြစ်နေတယ်เนาะအဲ့ဒီတော့လူတွေအဖြစ်နဲ့ဖေးကြောတွေပိတ်ကုန်တယ်เนาะ heart attack ရတယ် stroke ရတယ် cholesterol ရောင်းလို့ပြောကြတယ်များတော့အဖြစ်ဖုံးအဲ့ဒီဟာကြီးကမှားနေတယ်เนาะလူငါအကုန်လုံးဒီဖေးကြောတွေပိတ်ကုန်တဲ့အခြေခံအကြောင်းတရားက inflammation တရားကုန်တော့ခန္ဓာကိုယ်တွင်းကြောင့်ကိုယ်ကိုယ်ချင်းနော်အဓိကတရားကြောင့်ဖြစ်တာအစီကြောင့်မဟုတ်ဘူးနော်အဲ့ဒီတော့ကျမတို့တွေဒီဆရာဝန်စီမှန်မှန်သွားရင်ဘာတွေ test လုပ်လဲအမြဲ complete blood count ရယ် cholesterol ရယ်ဒါမှပဲလုပ်တာအမှန်ဆိုလို့ရှိရင်ဒီယောဂါကခန္ဓာကိုယ်ရောင်ကိုင်းခြင်းကြောင့်ဖြစ်တဲ့ယောဂါဖြစ်တဲ့အတွက်ကြောင့်inflammatory markers ဒီကိုဖောက်ရင်ပို့ပြီးတော့အဓိပ္ပာယ်မရှိဘူးလားကိုယ်ခန္ဓာကိုယ်တွင်းမှာဘယ်လောက်ရောင်ကိုင်းနေလဲဆိုတာမသိချင်ဘူးเนาะဒီအရေကိုဖောက်လိုက်လို့ကိုယ့်ရဲ့ markers တွေကတက်နေမယ်ဆိုရင် you can do something about it before the heart attack happens the same is true for cancer cancer လည်းဘာကြောင့်ဖြစ်တာအဓိကကခန္ဓာကိုယ်တွင်ရောင်ကိုင်းလို့အဲ့ဒီတော့ခန္အဲ့ဒီတော့ကင်ဆာကလည်းခန္ဓာကိုယ်တွင်ရောင်ကိုင်းခြင်းကြောင့်ဖြစ်တယ်ဒီသွေးတိုးတို့နှလုံးရောဂါတို့လေဖြတ်တာတို့ကလည်းခန္ဓာကိုယ်တွင်ရောင်ကိုင်းခြင်းကြောင့်ဖြစ်တာဆိုရင်ကိုယ်ခန္ဓာကဘယ်လောက်ရောင်ကိုင်းလဲဆိုတာမသိတဲ့ဒါပေမဲ့အံအိုးကိုကောင်းတာကခုခေတ်ဆေးပညာ nobody is checking it they are all gung-ho on cholesterol which has nothing to do with all these things အဲ့ဒီတော့နော်ဘာတွေ check တော့အဲ့ဒါလည်းဒီမှာခဏခဏပြောဘူYou have to find out, you know, how much your body is inflamed. But you know, so cancer le da chang phit da. Na lung twe jaw ri pait da le da chang phit da. Twe to wa le da chang phit da. Si to wa le da chang phit da. Ai do da yi ya adhika a chang yi go ma ti chin ma ne. Lu le ya cholesterol wo ba min. Au no pait thwat la bi. Cholesterol is not the villain anymore.It's the sugar that is causing it all this time. Hey, you know, inflammatory markers. Young khana ko young kai ji ye thing ke ta le ba le. No? Yari lo ma dei be shi da le. Da yo mo lo sia won ni ya le routine ni ma phaw be mu. I don't know why.
ไอ้တော့ဖောက်ချင်ရင်ကိုပါကိုလိုက်ပြီးစင်ချင်မှာ 50% off ရအောင်ဖောက်ကြကဲစကံရှိတယ်တဲ့ကျမသွားပြီးလှူခဲ့တယ်တဲ့တိတ်သနာဖို့ကောင်းပါပဲတဲ့အဲ့ဒါဆရာမဘာလုပ်ပေးနိုင်လဲသွားကြည့်ပါလားတဲ့ကျမတို့ကတော့ဆရာဝန်မဟုတ်တော့ဟိုဘောပဲပေါ့နော်အစားဖို့တောင်းဖို့ပေါ့နော်သူတို့လှူခဲ့တယ်တဲ့ဆိုတော့လေကျမအဲ့ဒီချိန်မှာရန်ကုန်မှာရှိနေတယ်ရှိနေတာနဲ့အေးလေလို့သွားကြည့်မယ်ပေါ့ဘာမှန်းတော့မပြုဘူးကိုကအဲ့ဒါနဲ့အဲ့မှာကျမတယောက်တည်းသွားတာ driver နဲ့သွားကြတယ်နော်အဲ့ဒီလဲကိုဟိုးပဲဖောင်ကြီးပဲတော်တော်လေးသွားရတယ်။ရန်ကုန်ကနေတနအီပွဲတော့ကောင်းပါသွားတယ်။တော်တော်လေးလက်ခံတယ်။ရောက်မှာကဗမာလူကြတော့နှောင်ကျိုးမဲ့ပရာဟိတဆိုတာ it's an unconditional philanthropy တော့နော်။ကိုယ့်အတွက်ဘာမှမပြောသင့်ဘူး။ကိုယ့်ရဲ့ဒီမြမပြည်သူပြည်သားတွေနော်ချမ်းသာကြပါစေဆိုတဲ့စေတနာလေးနဲ့။နောက်ကျမလည်းပြောထားတယ်လေကျမတို့အဖွဲ့ကစီးကုတယ်ဖွင့်တယ်ဟိုလူနာကတော့အလုံးဟိုအလုံးရှိတာပေါ့တရားလောက်အဲ့ဒါနဲ့ကျမကြီးလိုက်တဲ့အခါကျတော့ငါဒီတရားထဲမှာလူ30လောက်ကဟိုအနာကြီးတွေပေါ့နော်ဟိုတရွှဲရွှဲနဲ့မပြောက်နိုင်ခြေတော့ဘာဆိုတော့သူတို့တွေကနတ်ကြောတွေကပြက်ကုန်နေယောဂါကြောင့်နတ်ကြောတွေကပြက်ကုန်နေအခါကျတော့သူတို့ကဘာဖီလင်းမှမရှိဘူးစူးစိုးရလည်းမသိဘူးအပူလောင်ရလည်းမသိဘူးဆိုတော့ဒီအနာကြီးတွေကနှစ်ပေါင်းများစွာမပြောက်နိုင်သူတို့ကလည်းစိတ်ညစ်တာပေါ့နေ့တိုင်းအဲ့ဒီမှာ nurse မသူတို့အနာဒီပါဒီကို dress လုပ်ပြီးအဲ့ဒါနဲ့ကျမကလည်းကံကောင်းမြင်တော့အဲ့ဒီနေ့ကအိတ်ကိုတွေးတဲ့အိတ်ကိုဆွဲယူသွားတယ်အဲ့ဒီအိတ်ထဲမှာ vitamin D 5000 mAh ပလင်းအစ်စ်ပါသွားတယ်အဲ့ဒါနဲ့ကျမကကဲကဲလာထိုင်ဘယ်နှယောက်ရှိလဲဆိုတော့ဒီ30အဲ့ဒါနဲ့ကျမတွေ့ကြည့်လိုက်ဒီတယောက်ကိုငါလုံးရတယ်ဆိုတော့အလုံးကိုပေးပြီးတော့ကျမပြောတယ်ဒါဒီနေ့တစ်လုံးတော့ဟုတ်ပြီနောက်ကျမ9ရက်ပေါ့နော်9ရက်စာကျမနောက်တလောက်လောက်ကြာရင်ပြန်လာမယ်ပေါ့ဆိုတော့ကျမတလောက်မဟုတ်ဘူး2လောက်လောက်ကြာမှပြန်ရောက်သွားတယ်မအားရဘူးပြန်ရောက်သွားတော့အားလုံးကဝမ်းသာအားရနေစောင့်နေကြကျမဟာဆရာမကြီးကျွန်တော်တို့အနှစ်20မပြောက်တဲ့အနာတွေ9လုံးနဲ့ပြောက်သွားပြီဒါနတ်စင်းပဲဖြစ်ရဒါဘယ်မှာကျွန်တော်တို့ဝယ်လို့ရမလဲဟာသူတို့တွေအရန်ဝမ်းသာကျမလည်းဟိုပါဖြစ်ချင်တော့သူတို့အနာတွေကိုဓာတ်ပုံရိုက်ကြတယ်မတောက်တဲ့မတောက်ခင်ပုံနဲ့နောက်ဟာအနာတွေကဘုံအောင်ချက်ကုန်တာနောက်သူတို့ကပြောတာကသူတို့အိယာထနေတဲ့ခါတိုင်းဆိုအရာကိုယ်တွေလက်တွေကကြိုက်ပြီးမထနိုင်လုံးဝမဖြစ်တော့နောက်တချို့တွေကြတော့လေငါးလုံးပေးခဲ့တာသုံးလုံးနောက်လည်းတောက်လည်းတောက်ပြီးရောပျောက်သွားတော့ဂျန်နဲ့နှလုံးကိုဂျန်နဲ့လူတွေကိုလိုက်ပြီးဝေးရဟာသူတို့တွေပါအကုန်ကောင်းဘူးအဲ့ဒါကြောင့်ကျမလည်းဟာဆိုတော့တခုခုပဲဆိုတော့ဒီကိုပြန်လာတဲ့အခါကျတော့အမေရိကန်ကိုပြန်လာတော့ကျမဒီအနာကြီးယောဂတဲ့ကြီးအကြောင်းယောဂအကုန်ပြန်လိုက်ဖတ်ဆောင်းဖတ်တဲ့အခါကျတော့အရန်အဟောဘုကောင်းတာဘာတွေ့သွားလဲဆိုတော့ဒါကြောင့်မလို့ဒီအနာကြီးယောဂတဲ့ကြီးကတအိမ်နဲ့နေနေမဲ့ဖြစ်တဲ့လူပဲဖြစ်တယ်လေလူတိုင်းမဖြစ်ဘူးသိရမလားကလေးတွေနဲ့မိဘဆိုလို့ရှိရင်မိဘတွေဖြစ်တယ်ကလေးတွေမဖြစ်ဘူးလေအဲ့တော့လူတိုင်းမဖြစ်တော့အကြောင်းရှိတယ်ဘာကြောင့်ဆိုတော့ဘာတွေ့သွားလဲဆိုတော့သူတို့မွေးတဲ့ကဗီဇာနော်ဒီဗီဇာ chromosome number 20မှာသူတို့က enzyme တစ်ခု missing enzyme မပါလာအဲ့ဒီ enzyme ကိုမပါလာတဲ့အခါကျတော့သူတို့ခန္ဓာကိုယ်ထဲမှာ vitamin D မလုံနိုင်အဲ့တော့ဒီလူတွေက vitamin D တအရန်ချုပ်တယ်ဒါမှမဟုတ်ကျမကလုံးဝမရှိတဲ့လူကို vitamin 3 5000 အကျမပေးတာ5000အနေနဲ့သူကငါရဲ့နဲ့ဒီအနှစ်20မှာပျောက်တဲ့နာရီကပျောက်ပေါ့အဲ့တော့ကျမတည်သွားတာဟာတည်လို့ပါနောက်အဲ့လိုဖိုင်ရင်ဖိုင်ရင်လည်းဘာတွေတွေ့သွားလဲဆိုတော့ဆက်ဖတ်တော့ဒီ TV သမားတွေပါဒီလိုနည်းနဲ့ရတယ်ဆိုကျမတည်သွားတယ်တည်သွားတော့ကျမစဉ်းစားတယ်ကျမတို့တိုက်ပြီးမှာဒီမန္တလေးမဒီယာနာမှာနော်အဲ့လိုအနာကြီးယောဂတဲ့ယောဂီကြီးရှိတယ်နောက်သူတို့ကလည်းအနာကြီးယောဂဖြစ်တော့နှင်ထုတ်တယ်ဒီသူတို့ကိုဆိုတော့ယောဂထဲမှာလည်းနေလို့မရတော့သူတို့ဖတ်သူတို့နေရတယ်နော်ကြိုက်တုံဘက်မှာလည်းရှိတယ်။စကိုင်းဘက်မှာအများကြီးပဲမော်လမြိုင်ဘက်မှာလည်းရှိတယ်။အဲ့တော့ကျမကစဉ်းစားတာဒီဗိုက်တာမင် D3 ကတော့ပေါ်တာ။ You know?
ရှိသမျှရောကိုးစားချောင်းပိုင်းရောရောဂါရတယ်ဒီအနာကြီးရောရတယ်လေမဖြစ်သေးတဲ့လူတွေမဖြစ်အောင်တို့တို့အတူတူနေနေကြဘူးဆိုတော့ကြာရင်ကုန်းပါတော့เนาะမဖြစ်သေးတဲ့လူတွေမဖြစ်အောင်ဖြစ်တဲ့လူတွေလည်းကိုးပြီးတော့ဒီအရိုးတွေမပြုတ်ထွက်ကုန်အောင်လက်တွေမကောက်ကုန်အောင်တင်ရီတိုက်လို့ရတော့ဗောဘီတွားဒီသရီတို့ဆိုတော့ကျမအဲ့မှာတိတော့ရတော့ဗောဒီဗိုက်တာမင် D3 ကိုတိုက်လိုက်ရင်တစ်ချက်ခုတ်လိုက်လို့ရှိရင်အချက်ပေါင်းများစွာပြတ်သွားမှာလေเนาะဒီ B4 ကိုစီဖို့လို့ရတယ်ကျမတို့တိုင်းပြည်မှာအများကြီးပါ ရများတဲ့ခါကျတော့ခန္ဓာကိုယ်ခုကံအားကောင်းလာရင်ဒါမှမကြောက်ပါဘူး။နော်ဒီ D3 လေးတစ်ခုတည်းနဲ့ဒီအနာကြီးယောဂတွေရောတီဘီတွေရောဘီပိုစီပိုအကုန်ပါတယ်။နော်နောက်တစ်ချိန်လုံးနေမကောင်းဖြစ်နေတဲ့လူအကုန်လုံးကောင်းပုံပါလေ။အဲ့တော့ကျမကစမ်းလိုက်တော့အရန်အောင်မြင်တယ်အဲ့ဒီအနာကြီးယောဂတွေစကား အဲ့တော့ကျမအဒါကိုအက်ဇမ်ပယ်ထားလိုက်တယ်စံပြအနေနဲ့ထားပြီးတော့ဗမာတပြည်လို့လျှောက်လို့မှာပေါ့အဲ့တော့ကျမရဲ့ဟာလေးကိုနည်းနည်းတင်ပြတယ်ကျမဟို followers ရှိရရန်ကုန်အဲ့မှာသူတို့ကျမအဒီနှောင်ကျုံးမဲ့ပရာဟိတာနှောင်ကျုံးမဲ့ဆိုတာ unconditional ကိုကဘာမှမမျှော်လင့်ဘူးเนาะနာမည်လည်းကြီးကျင်လို့မဟုတ်ဘူးဒါကကိုကသိသွားတာအော်ငါဒါလေးလုပ်ပေးလိုက်လို့ရှိရင်ငါတို့တိုင်းပြည်ရလူတွေက ဘလောက်ကောင်းကုန်ပြီเนาะဒီနာရာရှေယောဂာတွေတက်တာသွားရင်အစိုးတိုင်းပြည်အတွက်အရန်ကောင်းတယ်เนาะဆိုတော့ကိုကနာမည်လိုချင်လို့လည်းမဟုတ်ဘူးထင်ရှားကြော်ကြားချင်လို့လည်းမဟုတ်ဘူးကိုကစာဖတ်ရင်ဖတ်ရင်တည်သွားတယ်အတိလေးကိုအသုံးချပြီးတော့လုပ်ပေးမယ်ဆိုတော့အဲ့မှာကျမဒီနှောင်ကျုံးမဲ့ပရာဟိတာပရာဟိတာဆိုတာအများကျုံပရာဆိုတာသူတစ်ပါးအတ္တဆိုတာကိုကိုเนาะပရာဟိတာဆိုတာသူတစ်ပါးအကျုံ နောင်ကျုံးမဲ့ဆိုတာအန်ကန်ဒီရှင်နယ်ကိုအတွက်ဘာမှပြန်ပြီးတော့မျှော်လင့်ချက်မလို့ကျမနာမည်လည်းမကြည့်ချင်ဘူးသင်ရှားဖို့လည်းမဟုတ်ဘူးဒီကိုကဘာမှလည်းရတာရှိပါဟာရဒါနတွေလို့ဒီဟာတွေကဒီ nutrients တွေကအဟာရပဲဒီစာမိုက်ခရိုနျူထရီယန့်စ်ဒီမြင်ရတဲ့အစားအသောက်က micro nutrient မြင်ရတယ်ဟိုအရေးကမမြင်ရဘူး micro nutrients ကို microscope နဲ့သိရမှာတက်တယ် ဆိုတော့ကျမတို့ကဒီအဟာရဒါနကိုလှူမဲ့အဖွဲ့အဟာရဒါနကိုလှူခြင်းအပြင်ခန္ဓာကိုယ်ကြီးရဲ့လိုအပ်တဲ့ဓာတ်တွေပြည့်သွားရင်ယောဂတွေကအလုံးလုံးကောင်းပုံပေါ့။တောင်ကျုံးမဲ့ပရာဟိတာဆိုတာနာမည်ကအဲ့ဒါကြောင့်ပေးထားတာ။ရည်ရွယ်ချက်ကလည်းကိုယ်နိုင်ငံလူနိုင်ငံသားတွေဒီရှိသမျှရန်ကုန်ကလူတွေလက်နေတာပဲเนาะဗမာတပြည်လုံးဒီပိုစီပိုကင်ဆာတခါတယ်သူတို့ကို twa check လုပ်ကြည့် vitamin D level ဆို 8 လောက်ပဲရှိတယ်ဖိုင်လောက်ပဲရှိတယ်ဟာလေးနေတာပဲအကုန်လုံးကအဲ့တော့ဒီသိလဲဈေးမကြီးဘူးတက်လဲတက်နိုင်တဲ့ဟာလေးနဲ့လုတ်ပေးလိုက်ရင်တစ်ချက်ခုတ်ရင်အချက်ပေါင်းများစွာပြတ်သွားမှာလीဆိုတော့ကျမရဲ့ရည်ရွယ်ချက်ကအဲ့ဒါအဲ့နှောင်ကျိုးမဲ့ဆိုတာအဲ့ဒါပဲပြောတာเนาะအဲ့ဒါပါပဲကျေးဇူးတင်ပါတယ်အားလုံး